ကိုယ like ်လို့ချိန်မြမကိုကားကောင်းပြီးကျန်းမာဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်အားပြည့်မလို့လား။ဒီတတ်ဖို့ကျန်းမာစေတဲ့နီးလန့်ရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းရည်အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအထူးခြားပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC 73မျိုးဆက်ကျောင်းသားကောင်းသောဟောင်းဥကုကူကြီးဥဆောင်နဲ့ပြည်သူပါတီကလှစ်တော်ကိုယ်စားလှယ်100ကျော်လာမဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်သွားမယ်လို့ပြည်သူပါတီမှတေးရပါတယ်။ဥကုကူကြီးအပါအဝင်ဝင်ရောက်ရှင်ပြိုင်ကြမယ်လှစ်တော်ကိုယ်စားလှယ်လောင်းတွေကို ဟိုလို့မှုဆောင်ကစီစဉ်နေပြီးနိုင်ငံရေးဖြတ်သန်းမှုနဲ့နိုင်ငံရေးတိစိတ်ပေါ်မူတည်ပြီးစီစဉ်ရွေးချယ်နေတယ်လို့ပါတီဥက္ကဋ္ဌကပြောပါတယ်။ဟိုကျွန်တော်ပါဝင်ပါယူကော့ပွဲဝင်မဲ့ကိုယ်စားလှယ်များနဲ့ပတ်သက်ပြီးတော့ဒါဘိုဟုလို့မှုဆောင်ကော်မတီကဆုံးဖြတ်ပြီးတဲ့အခါကျတော့မှပဲတရားဝင်ထုတ်ပြန်ကြေညာပါမယ်။ခမ်းမန်းကြီးတော့ကျွန်တော်တို့ကိုယ်စားလှယ်100ကျော်လောက်ဝင်နိုင်မယ်လို့မှန်းပါတယ်။ဟိုပါတီအသစ်တကူအနေနဲ့ကတော့ဒါပထမဆုံးခြေလှမ်းပေါ့လေဒါကျွန်တော်တို့ပထမဆုံးပြင်ဆင်ရရမယ် ရွှေကောက်ပွဲလေးဖြစ်တယ်။လက်ရှိမှာပြည်သူပါတီဟာတိုင်းသားပါတီဝင်နဲ့မဟာမိတ်ဖြစ်တွဲဆောင်ဆွနေမှုတွေဇက်တိုက်ပြုတ်နေတာကိုတွေ့ရပါတယ်။ဒါအပြင်လာမယ့်ရွှေကောက်ပွဲမှာနိုင်ငံရေးစင်တာဟောင်းတွေကိုလည်းရွှေကောက်ပွဲဝင်ကြဖို့ပြည်သူပါတီကတိုက်တွန်းပြီးပါတီမှဝင်ရောက်ရှင်းပြမယ်ဆိုရင်လဲကြိုးဆိုတယ်လို့ဥက္ကူကြီးကဆိုပါတယ်။ဒီလွှတ်တော်နိုင်ငံရေးဆိုတာကဒါပြင်မရေးစည်းချောင်းဖြစ်နေတယ်။အဲ့တော့နှောင်းရှိကူမကြိုက်ဘူးဆိုရင်လဲပြင်ဆင်မှုတွေကဒီမှာပဲကျွန်တော်တို့ကပြင်ဆင်ရမှာဖြစ်နေတဲ့အတွက်ကြောင့် ကိုယ်ကနိုင်ငံရေးဖြတ်သန်းမှုဘူးသူတို့အတွေ့အကြုံတွေကိုအသုံးချဖို့အတွက်လှတော်ရွေးကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ကြဖို့ကျွန်တော်တိုက်တွန်းထားတာရှိပါတယ်။ကိုပြည်သူပါတီကဝင်လို့ဆိုဝင်မယ်ဆိုရင်လည်းကျွန်တော်တို့ကလက်လိုက်လက်လေးကြိုးဆိုတယ်။သို့မဟုတ်တို့ကတို့တတိပုဂ္ဂလောက်ဝင်မယ်ဆိုရင်လည်းပဲကျွန်တော်တို့တတ်နိုင်သလောက်ပံ့ပိုးကူညီ도와မယ်ဆိုတာကိုကျွန်တော်တို့အားလုံးကကျွန်တော်ခြေညာချက်ထောက်တာပါတယ်။ပြည်သူပါတီမှာပါတီဝင်အင်အားတသိန်းခန့်ရှိနေပြီ။တိုင်းနေသားကြီးပြည်နယ်တွေအတွင်းမှာမြို့နယ်ပါတီဝင်ငန်း80ကျော်နဲ့ရဲကြီးပါတီဝင်ငန်း400ကျော်ဖွင့်လှစ်ပြီးပြီလို့သိရပါတယ်ခင်ဗျာ။